လုံးမနာကျွန်တော်ကိုပြောပြပေးတော့မှာရစောချန်နေ Unicode ပြောင်းနေတာအဲ Samsung J5 အတွက် Unicode ပြောင်းနေအခုကျွန်တော်သုံးနေတာ Samsung J5 ပါအစားနေပြောပြမယ်အဲကျွန်တော်တို့ဘာသာစကားကိုပြန်ပြောင်းကြည့်မယ်နော်ပြန်ပြောင်းမယ်အစားနေပြောပြမှာဆိုတော့အဲkeyboard J5 to keyboard ha download ဆံမလို့ပါဘူးเนาะသူအထဲမှာအဲပါပြီးသားเนาะပါပြီးသားကျွန်တော်တို့ Z Phone download ဆွဲလဲရတယ် Z Phone install ပြမှာ phone ကို Z Phone ကဲလို့ Z Phone download ဆွဲပြီးပြီဆိုရင် display မှာသွားမယ် display သွားမယ်ပြီးတော့ကျွန်တော်တို့ phone မှာသွားမယ်နားလေဆောင်းရတယ်เนาะမပေါ်လာပြီပေါ်လာပြီကျွန်တော်တို့အကုန်သုံးမယ်ဆိုရင် Z Phone ဒါလည်းရတယ်နော်ဒီမှာ default ပဲထားမယ် default ပဲထားမယ်ပြီးတော့ done ပြီးတော့အဓိကကျွန်တော်သွားရမှာအဲ့ဒါလေးပြပြဆိုရင် language input သွားမယ်ဒီမှာအဲကျွန်တော်မူလ English ရှင်းနေတယ်နော်အမြန်မှာ Unicode ကိုပြောင်းမယ်အဲ Unicode အဲ့လိုဆွင့်ရပြီနော်ပြီးတော့ကျွန်တော် keyboardအဲ့ဒီမှာ Samsung keyboard နော်အခြားဘက်က keyboard တို့ဘာလို့မလိုဘူးနော်အဲ့မှာခြားတော့အဲ့ဒီမှာတေသွန်တေရေးတာဒီမှာကျွန်တော်တို့ဇော်ကြည့်နေရတယ်ဖုန်းနဲ့ display နဲ့အဲ့ဇော်ကြည့်ပြန်ပြောင်းပေးရမှာပေါ့နော်အဲ့ဒီမှာဇော်ကြည့်နော်ပြီးတော့အတချက်ကအဲ့ကျွန်တော်တို့ကျွန်တော်စာရိုက်တဲ့ခါမှာလဲအတားအဖြစ်စာရိုက်လို့ရတယ်နော်